စကိုင်းနိုင်ဒေသကြီးလူမှုဝန်ထမ်းဦးစီးဌာနကကြီးမှုကျင်းပါတဲ့ရှေးဥရွယ်ကလေးသူငယ်ပြည်သူပြောထောင်ရေးနဲ့ဖွဲ့ရိုးရေးဆိုင်ရာအခြေခံတင်နန်းစင်မွေးအခမ်းအနားကိုဂျွန်လ14ရက်နေ့နေ့ပိုင်းကစကိုင်းနိုင်ဒေသကြီးလူမှုဝန်ထမ်းဦးစီးဌာနရုံးအစည်းအဝေးခန့်မှန်းမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ခန္ဓာမှာစကိုင်းနိုင်ဒေသကြီးရှေးဥရွယ်ကလေးသူငယ်ပြည်သူပြောထောင်ရေးနဲ့ဖွဲ့ရိုးရေးလုပ်ငန်းကြီးကျက်မှုကော်မတီဥက္ကဋ္ဌတိုင်းနာရေးရာဝန်ကြီးနဲ့ဖွဲ့ဝင်များဖိတ်ကြားထားတဲ့ဧည့်သည်တော်များတင်နန်းသူများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။ခန္ဓာမှာရှေးဥစွာစကိုင်းတိုင်းဒေသကြီးရှေးဥရွယ်ကလေးသူငယ်ပြည်သူပြည်ထောင်ရေးနှင့်ဖွဲ့ပွဲလုပ်ငန်းကြီးကျက်မှုကော်မတီဥက္ကဋ္ဌတိုင်းဒေသကြီးတိုင်းနာရေးရာဝန်ကြီးဦးဆိုင်နိုင်နယ်ကျော်ကကလေးသူငယ်များအားပြည်သူပြည်ထောင်ရာမှာကလေးများရဲ့ကာယညာနာဇာတိတာလူမှုဆက်ဆံရေးစိတ်လှုပ်ရှားမှုခံစားမှုဆိုင်ရာဗတ်စုံဖွဲ့ပွဲတိုးတဲ့စီရင်နှင့်ဘဝတသက်တာအတွက်အလေးအကျင့်ကောင်းမြတ်ရရှိစေရို့အတွက်ဤစနစ်မှန်ကန်စွာလေးကျင့်ပြည်သူပြည်ထောင်ပေးနိုင်ရန်ခုတင်နံမှာတက်ရောက်ပြီးခဲ့ကြတဲ့တင်နံသူများအနေဖြင့်ကြိုးပမ်းဆောင်ရွက်ကြရန်အဖွင့်အမှားတကားပြောကြပါတယ်။အဆိုပါတင်နံတို့တင်နံသူ30ဦးတက်ရောက်ခဲ့ပြီးတင်နံကာလမှာ2023ခုနှစ်မေလ25ရက်နေ့မှာဂျွန်လ14ရက်နေ့ထိ21ရက်ကြာတင်ကြားပို့ချခဲ့တယ်လို့အခုလိုရှင်းပြပါတယ်ခင်ဗျာ။မင်္ဂလာပါရှင်။ကျမကတော့လူမှုဝန်ထမ်းဦးစီးဌာနကလူကြားရေးမှူးအကြီးစားဒေါက်တာနဲ့ဖြစ်ပါတယ်ရှင်။ကျမတို့အနေနဲ့ဒီလူမှုဝန်ထမ်းဦးစီးဌာနကနေမှရှေးဦးရွယ်ကလေးသူငယ်ပြည်စုစောင့်ရှောက်ရေးတဲ့ random ကိုကျမတို့ဖွင့်လိုက်တာဆိုလို့ရှိရင်တော့တိုင်းနဲ့ပြည်နယ်ဒီဟာအနှံ့ပါเนาะကျမတို့ဒါဖွင့်လိုက်ပါတယ်အများရန်လဲပေါ့เนาะလေ့ကျင့်သင်ကြားပေးရရှိပါတယ်ရှေးဥရကလေးသူငယ်ပြည်စုပြောထောင်ရေးဆိုပြီးမှတော့ကျမတို့0 to 8ပေါ့เนาะရှေးဟိုဘဝေးစဉ်းစားကားနေမှာရှင်းနေတဲ့ကလေးတွေကိုကျမတို့အသက်အရွယ်လိုက်ဖွင့်ပြုတ်တုတ်တဲ့အောင်တွေဆောင်ရွက်ပေးခြင်းနဲ့သူတို့ရဲ့ဘဝတက်တာအတွက်လေ့ကျင့်မှုအကောင်းတွေပေါ့เนาะဘဝလေ့ကျင့်အကောင့်တွေကိုရရှိဖို့ရတယ်ကျမတို့ပြုစုပြောထောင်ပြီးတော့မှလေ့ကျင့်ဆောင်ရွက်ပေးခြင်းပဲဖြစ်ပါလေဒီတန်ခါကိုဖွင့်လိုက်တဲ့အခါမှာဆီယမာလေးတွေရပါတော့သူတို့ရဲ့ရှားရွာထဲမှာရှိတဲ့ကလေးလေးတွေဟိုဘာမိသားစုမှာပြုစုစောင့်ရှောက်ထားတဲ့ကလေးလေးတွေကိုဟောနော်ကျမတို့ဖွင့်ပြုတုတ်တဲ့အောင်လုပ်တဲ့အခါမှာဖွင့်ပြုမှု၅တွယ်ရဖို့ရအတွက်ဒါလုံဆောင်ရတဲ့အပိုင်းတွေကိုလေသူတို့သိရှိဖို့ဖြစ်တယ်လို့ဒီတန်ခါကနေမှရသွားတယ်ဒီကလေးပြုစုစောင့်ရှောက်မှုအမွေးကင်းစားအနေမှာသူအသက်အရွယ်လိုက်ဖွံ့ဖြိုးမှုဘယ်လိုဆောင်ရွက်ရမလဲသူတို့ကတာဝန်မှုတွေကလေးပြုစုစောင့်ရှောက်တဲ့သူတွေနဲ့ပတ်ဝန်းကျင်ကနေမှာကလေးတွေကိုဖွံ့ဖြိုးတုတ်တဲ့အောင်ဘယ်လိုပံ့ပိုးရမလဲဆိုတဲ့ပေါ့နော်အစီအစဉ်တွေရစားကျွန်တော်တို့အကုန်လုံးသိရှိသွားပါတယ်နောက်တစ်ခုကကြတော့ကလေးတွေဒီပုံမှန်ဖွံ့ဖြိုးတဲ့ကလေးတွေရှိတယ်လို့ပုံမှန်ဖွံ့ဖြိုးမှုပေါ့နော်အားနည်းတဲ့ဉာဏ်ရည်အားနဲ့ကလေးလေးတွေရှိတယ်အဲ့ဒီကလေးမျိုးဆိုလို့ရှိရင်လည်းကျမတို့ကအထူးကာကွယ်စောင့်ရှောက်ဖို့လိုအပ်တဲ့ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီတင်နန်းကနေမှအထူးကာကွယ်စောင့်ရှောက်ရန်လိုအပ်တဲ့ကလေးတွေဆိုရင်ပြုစုစောင့်ရှောက်ဖို့ရတဲ့ပေါ့နော်တင်ကန်းစာတွေကိုလည်းကျမတို့ပို့ချပေးခဲ့ပါတယ်ကျမဆိုရင်ဖွံ့ဖြိုးကိုကလေးဖွံ့ဖြိုးမှုဘာသာရပ်တွေအထူးကာကွယ်စောင့်ရှောက်ဖို့ပေါ့နော်အထူးပေါ့နော်ဂယုပြုစောင့်ရှောက်ဖို့လိုအပ်တဲ့ကလေးလေးတွေပေါ့နော်အဲ့ဒါလေးနဲ့တင်ကြားခဲ့တယ်လို့ဒီကလေးတွေကိုလည်းပေါ့နော်ကျမတို့ကအခွင့်အရေးတွေဖွံ့ဖြိုးမှုတွေရဖို့ရအတွက်ကိုကျမတို့နိုင်ငံတကာပေါ့နော်190နဲ့တန်နိုင်ငံကနေမှလက်မှတ်ထိုးပြီးတော့မှကျမတို့ဟိုဟာပေါ့နော်ဆောင်ရွက်ထားတဲ့ကလေးသူတွေကုလသမဂ္ဂပေါ့နော်ဟိုဟာသဘောတူစာချုပ်အရာ CRC Convention on the Rights of the Child ပေါ့နော်ကလေးတွေရဲ့အခွင့်အရေးတွေတော့ကာကွယ်စောင့်ရှောက်မှုလိုအပ်တဲ့အားတွေကိုလည်းကျမတို့သင်ခန်းစာပို့ချတဲ့အချိန်မှာပါပါတယ်ဒီဘိုင်းကိုလည်းကျမတို့ကကလေးတွေဒီဖွံ့ဖြိုးဖို့ရာအတွက်တင်မဟုတ်ဘူးသူတို့ကကာကွယ်စောင့်ရှောက်ဖို့ရာအတွက်ဘယ်လိုတွေလိုအပ်တယ်ဘာဘာသာပေါ့နော်ဘာဘာသာရပ်တွေကိုသင်ကြားတဲ့အခါမှာအထူးဂရုပြုစောင့်ရှောက်ဖို့လိုအပ်တယ်ဆိုတဲ့အားတွေအစားကျမတို့ကိုသင်ကြားပေးပါတယ်ခုချိန်ပါပဲသူငယ်တွေပါတက်တက်ကြွကြွပြုံးပြော်နေတင်နန်းစင်မွေးခန်းနာပြီးမှာတော့တိုင်းဒေသကြီးတိုင်းသားရဲ့အဝင်ကြီးနဲ့တာဝန်ရှိသူများဟာတင်နန်းကာလအတွင်းတင်နန်းသူလေးများရဲ့ဖန်တီးထားမှုလက်ရာများကိုလှည့်လည်ကြည့်ရှုခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။